amesuwara telumaka khara geya acheng jong ne pe thopho atin lokhe shomai ke lu da su ye ko ne cha ye kaung yai nga jwe nga ma saung ne kaung yan so ra twe lai ti amesu lo ma e chan lo atu pya wi ချတီယာယအမေစုဘဝကတေလူမကအခရာရာရေယအခြေချုပ်အချင်းချုပ်နဲ့ပဲထုတ်ဖို့အတင်းလုပ်ခဲ့ရှုံမိုက်ရဲ့လူတစုရဲ့ကိုလည်းချာယကောင်းရင်ငါရွှဲကောင်းမဆောင်နဲ့ကြောင်းလန်စူရာတွေ့လိုက်ပြီအမေစုလိုမှာအေးချမ်းလို့အတူပြောင်း အရှင်သွေးမှုစရိုက်ဆိုးတွေရိုက်ချို့လို့ပြောင်းလဲရမလဲအလှနဲ့ရှင်ဆိုင်ဘဝင်ကိုင်းမာနာမထားပဲဌာနတရားနဲ့မေတ္တာခံခေအခါဟန်ကြဆေးဖို့အမှန်အတီးအနေရီဆိုတာနိုင်ရောက်လေပြီစတိုင်ချဖို့ချိန်မျိုးမိဖို့ရွှင်ပြောခု အမေစုလိုမှာအေးချမ်းလို့အတူပြောင်းနေနန်းကြတဲ့ဘရှင်မဟုတ်ဘူးနော်လုံးမဝရဲ့တခင်မလဲကြတဲ့ဘရှင်မနော်အပြစ်ရှာမရလို့နှစ်တရာချလဲချစ်တရာလာတော့မရဘူးနော်တို့ပြည်သူတွေအားလုံးကအမေစုလိုမှာ ရှင်သွေးမှုစရိုက်ဆိုးတွေရိုက်ချို့လို့ပြောင်းလဲရမလဲအလှနဲ့ရှင်ဆိုင်ဘဝင်ကိုင်းမာနာမထားပဲဌာနတရားနဲ့မေတ္တာခံခေအခါဟန်ကြဆေးဖို့အမှန်အတီးအနေရီဆိုတာနိုင်ရောက်ရဲ့ပြီစတိုင်ချဖို့ချိန်မျိုးမိဖို့ရွှင်ပြောခုအမေစုလိုမှာအေးချမ်းလို့အတူပြောင်း ဘရှင်မဟုတ်ဘူးလားလွန်မဝရဲ့တခင်မလဲပြရဲ့ဘရှင်မနော်အပြစ်ရှာမရလို့နှစ်တရာချလဲချစ်တရာကတော့မရောဘူးနော်တို့ပြည်သူတွေအားလုံးကအမေစုလို့မှာ Thank you.